လေဘေးသင်ခဲ့တဲ့ကနေနဲ့ဗုဒ္ဓလင်မြို့နယ်တွေကစစ်ဘေးသင့်ပြည်သူတွေလိုအပ်တဲ့အမိုးကအဝတ်ထည်တွေကို NUG ကအကူအညီပေးနေတယ်လို့ဒေသခံတွေကပြောပါရယ်။အညာဒေသမှာပြည်သူတွေဟာဘေးမျိုးစုံသင့်နေပေမဲ့စစ်ကောင်စီကထောက်ထားမှုမရှိပဲနေမီထိန်းချုပ်နိုင်ရေးကိုပဲဦးစားပေးနေတယ်လို့ဒေသခံကာကွယ်ရေးအဖွဲ့တွေကပြောပါရယ်။ဒီသတင်းကိုတော့သုတချမ်းသာပေးပို့ထားပါရယ်ရှင်။စကိုင်းတိုင်းကနီနဲ့ဗုဒ္ဓလင်မြို့နယ်တွေကကြေးရွာတချို့မှာဧပြီ22ရက်နေ့ညနေ6နာရီကလေပြင်းတိုက်ခတ်လို့လူနေအများပြားပျက်စီးဆုံးရှုံးခဲ့တာကြောင့်ပြည်သူတွေဟာနေရေးခက်ခဲအတွက်ထပ်မံထိုးနှက်ခံရတယ်လို့ဖြစ်ခဲ့တာပါကနီမြို့နယ်ချင်းတွင်းမြကံပင်နတ်ကြီးမုတ်ထော်ကဲတောင်ဝက်ချောင်းကလေးဝက်ချောင်းကြီးကနေကျွန်းပြမဲတင်ကင်းရွာရွာသားစားတဲ့ကြေးရွာတွေကိုစစ်ကောင်စီကအကြိမ်ကြိမ်ဝင်ရောက်မီးရှို့ဖျက်ဆီးတာကြောင့်စုစုပေါင်းအင်ဂျင်900ကျော်600နီးပါးမီးရှို့ဖျက်ဆီးခံရပြီးပြည်သူတောင်းတဲ့ချီအိုးအိမ်မဲ့ဖြစ်နေချိန်မှာအခုလိုလေပြင်းတိုက်ခတ်တာနဲ့ကြုံတွေ့ခဲ့ရတာဖြစ်ပါတယ်။လေပြင်းတိုက်ခတ်တာကြောင့်ကနီနယ်အိုင်နောင်အနောက်ရွာမှာအင်ဂျင်အိမ်ကောင်းအလုံး30လောက်ပျက်စီးဆုံးရှုံးခဲ့ပါတယ်။စစ်ဘေးလေပြင်းတဲ့ပြည်သူတွေကိုအမျိုးသားညီညွတ်ရေးအစိုးရကအမိုးကာအဝတ်ထည်နဲ့ရိတ်ခါတွေထောက်ပံ့မှုကြိုးစားနေပေမဲ့ဘယ်နေရာတွေမှာဘလို့ဆောင်ရွက်နေလဲဆိုတာကိုလုံခြုံရေးအခြေအနေအရသတင်းနဲ့ဓာတ်ပုံတွေတရားဝင်ထုတ်ပြန်တာမျိုးမရှိသေးပါဘူး။ဒီလိုမျိုးရေးဆွဲဆိုတော့ဘယ်လိုပြောရမလဲညာအားလုံးပေါ်ကြီးကြီးတာပဲ30ဝင်းရလောက်နေမှာဒီကျန်တဲ့ရွာကဘာလေးတို့ရွာအိုင်တော်တော်ရွာကြပါဘောတော့တော့ကလူတွေကမပြိုက်ဘူးဖြစ်ခဲ့ဘူးတယ်ဒီလောက်ကြီးဆုဆုံးသွားတာမဖြစ်ဘူးခုပါကြတောင်ချားတချားလို့ဆိုတာလေချောင်းကဲတဲ့ထိတ်တိုက်အိမ်တွေနေမဟုတ်ဘူးအပိုင်းလုံးဖြစ်သွားတာအခုကသလိခုံပိုင်ရှင်နေအိမ်တွေတော့ကတော့အပြစ်မနေပြန်ပြီးရောင်းနေမလို့လက်လို့တစားနဲ့ဟိုညာလို့လိုရတဲ့လူကြတော့ဘယ်အဆင်ပြေမှာလဲဘိုးပစ္စည်းကိုပြန်စုပြီးတော့တချို့လည်းဘုံလုံးခိုင်းနေကြတာဟိုကအစာဝတ်နေရင်းနဲ့ကြတော့အခုကအဲ့ခက်ခဲမရှိတာပေါ့ကျန်တာတော့ဒါပေမဲ့မဖြစ်မနေတော့လို့ကြားပါမှာနေလို့မဖြစ်တာဘူးလေပြင်းတိုက်ခတ်ရမှာလေကြောင်းတင်ခဲ့တဲ့ဗုဒ္ဓလင်နဲ့မုံရွာမြို့အကြားမှာအနောက်မြောက်တိုင်းစစ်ဌာနချုပ်တည်ရှိပြီးကံကြီး၊ကံသစ်0ရုံလေးကုန်းမြို့ပေါ်ရွာစားတဲ့ကြေးရွာတွေအပါအဝင်အဲ့ဒီနားကရွာတော်တော်များများမိရှုဖျက်ဆီးခံထားရပါတယ်။ဗုဒ္ဓလင်မှာအင်ဂျင်မဲ့ပြည်သူခန့်မှန်းခြေ4000ကျော်ဝန်းကျင်ရှိနေပြီးစားဝတ်နေရေးအတွက်ကြီးမားတဲ့အခက်အခဲကြုံတွေ့နေရပါတယ်။အဲဒီဦးသားလမ်းလေးတစ်ယောက်ကလည်းအခုနကတည်းကပြည်တင်ကြီးတွေတဲ့ပေါ့လေ။ဒီကမ်းကြီးဆိုကြလမ်းဒီဖက်တာဆိုရင်ပြည့်စိုးလာကျွန်တော်တို့ဘက်မှာပြည့်စစ်မီပြဿနာပေါ့လေ။ပြည့်စစ်မီကမလာတော့ကြဘိုးအားသွင်းမှုကိုခက်ခဲဖြစ်နေတာ။ပြည့်ကြတာလည်း3000လောက်ရှိသွားပြီဆိုတော့လေ။သိသာကံကတော့ပြင်းကြီးရှိတာက150လောက်ရှိတယ်ပေါ့လေ။အဲဒီမှာ50လောက်ကတော့ပြည့်စည်တယ်လို့ဆိုကြတယ်။မင်းကတော့ပြင်းတော့ပြင်းနေကြ။မိုးရောလေရောလုံးပြီးတော့အလုပ်ပြတာလည်းနားပေါ့လေ။အဲဒီလူတွေရဲ့ဆက်ဆဲရတော့ပြည်ကြောင်းလုံးလုံးမိကိုကံရတဲ့အိမ်ကြီးကလည်းခက်ခဲကြည့်လာတယ်။သူ့လိုလေရင်းတိုက်ပြီးတော့မိုးပြစ်တာလည်းဘာလို့ကြည့်လာတော့လဲတာဒုက္ခတွေဥကြီးရတော့အများလာတာပေါ့။ဒီနေရေးတိုင်းရေးအတွက်ကတော့တော်တော်ခက်ခဲမှုတွေကြီးတာပေါ့။အလုံးတိုင်းကလည်းဒီကတော့လေ။ကျန်လူအချက်ကတော့စေးဝါပေါ့။တိုက်ရန်ကြီးလို့တော့မှဝယ်လို့မရတဲ့နေသားမှရှိနေ။မြန်မာနိုင်ငံအလဲပိုင်းအညာဒေသမှာပြည်သူတွေဟာဘေးဒုက္ခအမျိုးမျိုးကြုံနေရပေမဲ့စစ်ကောင်စီကတော့သူတို့နေမြေထိန်းချုပ်နိုင်ဖို့အတွက်အကြမ်းဖက်လုပ်ရက်တွေကိုဆက်လက်ပြုလုပ်နေတယ်လို့ဒေသခံတွေကပြောပါရယ်။ဧပြီ20ရက်နေ့မနက်အစောပိုင်းမှာစကိုင်းမန္တလေးနယ်စပ်မတ္တရာမြို့နယ်ရုံးပင်ကျေးရွာကိုအင်အား3000ကျော်ပါတဲ့စစ်ကောင်စီတပ်သားတွေကလက်နက်ကြီးလက်နက်ငယ်တွေပစ်ခတ်ဝေရောက်ပြီးစီးနင်းခဲ့ပါရယ်။ရုံးပင်ရွာမှာအင်ဂျင်250ကျော်ရှိပြီးရွာသား50ဝန်းကျင်ကိုတစားကန်ဖြစ်ဖမ်းဆီးခဲ့ပြီးအမျိုးသမီးငယ်တယောက်ကြီးထိမှန်တည်ဆုံးခဲ့ပါတယ်။အဖမ်းခံထားသူတွေထဲကအမျိုးသား6ယောက်ကိုလက်ရှိအချိန်ထိပြန်မလွှတ်ပေးသေးဘူးလို့မတ်တရာ local PDF ကောင်းဆောင်တယောက်ကပြောပါတယ်။ရွာသားအဖမ်းခံရတဲ့အနေအထားကတော့50ကျော်အဖမ်းခံရတယ်တဲ့ရွာသူရွာသားတွေကြီး။သူတို့တစားကန်ဖမ်းထားတဲ့အချိန်မှာမတ်တီကိုနောက်ပြစ်ခိုင်းပြီးတော့မြေကြီးပေါ်ကိုဝင်ရမောက်ခိုင်းတာတဲ့မြေကြီးနဲ့မျက်နှာနဲ့အခိုင်တာတော့မောမကြီးနဲ့မောကြီးရဲ့ဖမ်းနဲ့ခံရတယ်။ဖမ်းထားတဲ့တစားကန်အုပ်စု50လောက်ထဲကနေပြီးတော့မှရောက်ကြလေး6ယောက်အဲ့ရှိရောက်ကိုကြတော့သူတို့ဆင်းဆက်တာပုဇတ်ရက်တွေးတွေပါထွက်တယ်တဲ့အဲ့လူတွေကိုသူတို့မြင်ဝင်ရနေပျောက်သွားအောင်ဆိုပြီးအိမ်ဒီထဲဆွဲခေါ်သွားပြီးတော့ဆက်ပြီးတော့နှိမ့်ဆက်တာလည်းရှိတယ်တဲ့ကျန်တဲ့တစားကန်တွေအကုန်လွှတ်ပေးလိုက်ပြီးအဲ့ရှိရောက်ကဘုရင့်မလွှတ်ပေးသေးဘူး။နောက်ရင်းအကြောင်းကတခုပေါ်လာတယ်။လွန်ခဲ့တဲ့နှစ်ရက်လောက်ကအဲ့ဒီရုံးမင်ရွာကိုတဲ့မီတာကြီးလက်ကောက်တယ်။မီတာကြီးလက်ကောက်တဲ့နှစ်ရက်ကလည်းအောက်ကခွေးတွေဝတ်တဲ့အောင်းယူဝတ်လာတယ်တဲ့။အဲ့တော့မီတာကြီးလက်ကောက်တဲ့နှစ်ရက်ကိုဖမ်းခေါ်သွားတယ်ဖမ်းခေါ်သွားပြီးတော့မရေယာပကဖားနေပြီးတော့အဲ့ဖမ်းခေါ်သွားတဲ့နှစ်ရက်ကိုအဲ့ local အဖွဲ့ကြီးကနေတောင်းလို့မလို့သူကလွှဲပေးလိုက်တယ်။အဲ့တော့လွှဲပေးလိုက်တဲ့အခါမှာအဲ့နှစ်ရက်ကိုဟိုကပြန်လွှတ်ပေးလိုက်တယ်။အခုရွာသားတွေကခံမမီပြောဆိုတာကပကဖားပြန်လွှတ်ပေးလိုက်တယ်။လွှတ်ပေးလိုက်ပြီးတော့နောက်အခုလိုမျိုးရုပ်ရည်ကြီးဝင်စည်းခံရတယ်ဆိုရင်ရွာသားတွေကယုံကြည်နေကြတယ်။2023 February လကုန်အထိစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့တွေကမိရှုတာကြောင့်အရက်သားပြည်သူနေမောင်း6000ကျော်ပျက်စီးခဲ့တယ်လို့ Matchla 19ရဲ့နေမှာ Data Form မြန်မာအဖွဲ့ကထုတ်ပြန်ထားပါတယ်။မိရှုဖျက်စီးခံရတာတွေဟာစကိုင်းတိုင်းမှာအဆိုးဆုံးဖြစ်ခဲ့ပြီးအင်ဂျီ 48000 ကျော်ပျက်စီးခဲ့ပါတယ်။မကွေးတိုင်းမှာအင်ဂျီ 9000 ကျော်၊ချင်းပြည်နယ်မှာအင်ဂျီ 1400 ကျော်ပျက်စီးခဲ့တယ်လို့ Data Form မြန်မာအဖွဲ့ကထုတ်ပြန်ပါတယ်။ကျွန်တော်တူတ
ချမ်းသာပါ